ကလူကြီးတွေပေါ့အဓိကကိုဂျုံကိုဂျုံကကျွန်တော်ရဲ့ဆရာလည်းဖြစ်တယ်အဲကျွန်တော်ဒါဒုတိယမိဘဆိုပြောလို့ရတယ်သူကိုယ်တိုင်ကဒါတွေကိုဆက်မဖြစ်ချင်ဘူးအရှိရှိမလုပ်ကြပါနဲ့သူကိုယ်တိုင်ဒါ request လုပ်ထားတာဆိုတော့လေကျွန်တော်တို့လူငယ်အနေနဲ့ကဟိုဆရာစကားကိုနားထောင်အောင်ပါကျွန်တော်ကြတော့ပို့ဆိုတာဟို10တန်းလောက်ထဲကဆရာနဲ့ကလက်တွဲလာတာဆိုတော့ဆရာစကားကိုနားထောင်တော့ဟုတ်ဟုတ်ကဲ့ပါဒါဒီမှာဒီတဲ့ဒီမှာအဲ့မရှိပါဘူးဗျမရှိဘူးအဓိကကိုဂျုံနဲ့ပဲကျွန်တော်ကိုဂျုံနဲ့ပဲဟုတ်ဆိုသူလဲသူနောက်ပိုင်းမှာသူအဲ့ကိုဂျုံရှိမှာသူလဲတက်နေရဆိုတော့သူလဲဆေးရစကားနားထောင်နေထင်တာပဲကျွန်တော်ကတော့အဓိကကိုဂျုံအလွင့်စကားကိုအဓိကနားထောင်တာပေါ့အဓိကကိုဂျုံကခေါ်တွေ့ရလေခေါ်တွေ့ကိုဂျုံပြောပြရဲစုံပါရဲမင်းတို့ပါဆက်လုံးပါလဲပေါ့နော်ဒီကနေဒီလိုရှေ့ဆက်သွားကြမယ်ဆိုတယောက်နဲ့တယောက်နဲ့ကျွန်တော်လူငယ်တွေဆိုတော့ဒီတိုင်းဆိုတော့ရှေ့ဆက်သွားနေကြမှာပဲလေအဲ့အခါကျတော့ကိုဂျုံကဒါစုံမစကားပြောတယ်မဖြစ်စေခြင်းဘူးဆိုတော့ဒါဒုတိယမိဘဖြစ်နေရအောင်အကိုကျိုးစကားနားထောင်တာအဲ့တော့မှကျွန်တော်ကရှေ့ဆက်တိုးမယ်ဆိုတော့ကိုကျိုးနဲ့မျက်နှာပြက်မယ်လေအဲ့ဆိုတော့ကျွန်တော်ကိုကျိုးစကားနားထောင်လိုက်တာပါကျွန်တော်တော့ပထမထဲတောင်းမနေဆိုတာကအာကိုကျိုးကပြောတယ်ယောက်ျားလေးနဲ့မိန်းကလေးဆိုတာတဲ့ဘလိုပဲဖြစ်ယောက်ျားလေးမိန်းနေနဲ့ဟိုကျင်းနဲ့တော့နည်းနည်းပါစကားလေးပြောပြီးတောင်းပန်လိုက်ပေါ့နော်ဆိုတော့ကျွန်တော်အနေနဲ့ကတောင်းမနေဆိုတာကျွန်တော်ဒီစဖြစ်တော့ပါပေါ့နော်ဒီကျွန်တော်တို့ဒီ online မှာ online ဖြစ်တဲ့အချိန်မှာကျွန်တော်သူ့တချို့ ਆਏ ဆိုလို့ပြောရရှိရဗျာဒါပေါ်ပင်လောက်တာတို့ဘာတို့ပေါ့နော်အဲ့အလေးကကြတော့ကိုကျောင်းကပြောပြတယ်အဲ့ကြတော့မိကလေးတယောက်အဲ့လိုပေါ်ပင်လောက်တာပါပြောရကြဟောတယ်မင်းမကောင်းဘူးဘာညာဆိုတော့အဲ့ကိစ္စအတွက်ကျွန်တော်တောင်းပန်တာပါကျန်တဲ့ကိစ္စမပါဘူးလေဒီ online ပေါ်မှာဖြစ်ခဲ့တဲ့ကိစ္စအတွက်ကျွန်တော်သူ့ပေါ်လွန်လာလေးရှိတောင်းပန်တယ်ပြီးတော့ယောက်ျားနဲ့မိကလေးလေအဲ့တွေ့တွေ့တွေ့ရခါကျတော့ဒါဘာပြောကိုနဲ့လည်းပတ်သက်ခဲ့ဘူးလေလို့ဆိုတော့ဒါတွေ့တော့ဒါတောင်းပန်လိုက်တာဟုတ်နောက်ကလူကြီးနဲ့အမျိုးရှိတိုင်းလိုက်ရမရှိဘူးဟာမရှိပါမရှိမရှိပါမရှိပါဒီကကိုကျောစကားတစ်ခုနဲ့ပဲကျွန်တော်ဟုတ်အနုပညာလောက်လုံနေရအားလုံးတူတူပဲလုံနေကြတာလေဘာမှဟိုအရင်ထွေထူးပြောတာမရှိဘူးလေဒါအနုပညာရှင်နေပဲဟောတွေ့ရင်တော့တကယ်တော့အလုပ်တစ်ခုထဲမှာစုံလာရင်တော့ဒါမောင်နှမရဲ့အနေနဲ့အတူတူအလုပ်တွဲလို့ဆရာရှင်တော့လုပ်တွဲလို့အောင်ပါဟုတ်ဟုတ်ပါပါအားဆိုပထမဘောဒီကနေမှုပိတ်သေးသေးနဲ့နောက်ဆုံးပေါ့ဒါလေးဘယ်လိုပြောကြအော်ဒါတော့ဗျာဟိုအရှင်းဆုံးပြောရအောင်အမှုကိစ္စဒါပြီးသွားပြီဆိုတော့သူလဲတော့သူအေးစစ်စစ်သူနုပညာလမ်းဆက်လျှောက်လို့ရတာလေကျွန်တော်အခုဟိုဒီဟိုအမှုရှိရင်တော့ဒါကျွန်တော်အခြေလေးနည်းဖဲ့ပေးရမှာပေါ့နော်ဒီအခြေလေးတချို့ဟာလေးဆိုဒီ shooting မှာအဲအရှိရှိနေတဲ့အချိန်ဆိုဒီဘက်လာရပါရှိအခုကျတော့နှစ်ယောက်လောက်လိုးလိုးလက်ဖြစ်သွားပါသူလဲသူလုံးဆရာရှိရလုံးလို့ရတယ်ကိုလဲကိုလုံးဆရာရှိရလုံးလို့ရနှစ်ယောက်ဆိုလိုးလိုးလက်လက်နဲ့အမှုပြန်လို့ဆက်လုပ်လို့ရပါကောင်းပါလေဟုတ်ပရိသတ်တွေဘာပြောကျွန်တော်တချို့ဆိုရင်အထင်လွဲနေရရှိရပေါ့နော်တချို့ကြတော့လေကျွန်တော်တို့ဒီပြစ်တဲ့အချိန်မှာကျွန်တော်အရန်အားပေးခဲ့ကြတာအမြဲကျွန်တော်ဘေးမှာရှိနေခဲ့လို့ရအားလုံးကျေးဇူးတင်ပါတယ်အခုဆိုရင်တော့အားလုံးပြီးသွားပြီပေါ့နော်ပြီးသွားပြီဆိုတော့ရှေ့ဆက်ပြီးတော့ညပြလုပ်တွေဆက်တိုက်လုပ်ဖို့ရှိရဟုတ်